ိတ်ကဘယ်အချိန်မှာပါဝါရှိသလဲဘယ်အချိန်မှာပါဝါမရှိဘူးလဲခွန်အားမရှိဘူးလဲဟုတ်ပြီနော်ရှင်းရှင်းလေးပြောရရင်တော့စိတ်တရားပြန့်လွင့်နေပြီဆိုလို့ရှိရင်ပါဝါမရှိဘူးခွန်အားမရှိဘူးစိတ်တရားစူးစီးနေပြီဆိုလို့ရှိရင်ပါဝါတွေရှိလာပြီခွန်အားတွေရှိလာပြီအဲ့တော့စိတ်ကစူးစီးနိုင်မှအာယုန်ကိုစူးစီးနိုင်မှစိတ်ကိုစူးစီးနိုင်မှကြန့်ခိုင်တာဖြစ်တယ်ကျွန်တော်တို့ငယ်ငယ်တုန်းကပြောသလိုဒီထင်းစည်းဥပမာလိုပေါ့ထင်းတွေကိုစီးထားရင်ချိုးလို့မရဘူးထင်းတွေကပြီးပြီးပြန့်ကျဲနေချိုးလို့ရတယ်ဒီလိုဥပမာအတိုင်းပဲကျွန်တော်တို့ရဲ့စိတ်တွေကလည်းအဲဒီအတိုင်းပဲစိတ်တွေကပြန့်ကျဲနေစိတ်တွေပြန့်လွင့်နေတယ်ဟိုတွေးဒီတွေးစိတ်ကဟိုရောက်ဒီရောက်เนาะကျွန်တော်တို့တရားထိုင်ဖို့ရင်သိလိမ့်မယ်ပထမဦးဆုံးစပြီးတော့နော်ဒီ meditation စလုပ်လိုက်ပြီဆိုတာနဲ့စိတ်ပြန့်နေတာကိုသတိထားမိလိမ့်မယ်စိတ်တရားပြန့်နေအဲကြာလာတော့မှတဖြည်းဖြည်းနဲ့ပြန့်တဲ့စိတ်တွေကိုလိုက်စူရင်စူရင်စူရင်နဲ့မှဒီစိတ်တွေကနောက်ဆုံးမှတစားစီစားစီစူရင်စူရင်နဲ့ကျွန်တော်တို့ရဲ့နေရာမှာလာပြီးတော့စူစီးနေတယ်အဲ့တော့မှစိတ်ကတည်ငြိမ်လာတာခွန်အားရှိလာတာအဲ့တော့စိတ်ပြန့်နေတာများပြီဆိုလို့ရှိရင်စိတ်ကိုစူစီးနိုင်အောင်လုပ်ပါအာယုံစူးဆိုင်မှုတွေအရေးကြီးတယ်။ဟုတ်ပြီနော်။အခုမှအခုလုပ်ငန်းရှိတယ်အလုပ်ရှိတယ်ဆိုလို့ရှိရင်လေကိုယ့်ရဲ့စိတ်တွေဘာမှထားမလဲအလုပ်မှထားမယ်။ကိုယ့်ရဲ့လုပ်ငန်းထဲမှာစူးစီးထားမယ်။ဘာပဲလုပ်လို့စိတ်အာယုံစူးဆိုင်စွာနဲ့လုပ်နိုင်ပြီဆိုရင်စိတ်ခွန်အားရှိတယ်။ပြဿနာတစ်ခုကိုဖြေရှင်းမယ်ဆိုလို့ရှိရင်လေအဲ့ဒီပြဿနာကိုအာယုံစိုက်ပြီးတော့ဖြေရှင်း။ဆိုတော့စိတ်ဒီအာယုံစူးဆိုင်လိုက်ပြီဆိုလို့ရှိရင်ဘယ်အရာမှမခံနိုင်ဘူး။အဲ့တော့ဥပမာလေးတစ်ခုပြောကြည့်ရအောင်။ကျွန်တော်တို့ငငယ်တော့ဆန်းသက်ဖူပါလိမ့်မယ်နော်ဒီမှန်ဘလူးလေးလက်ကင်မှန်ဘလူးပေါ့လက်ကင်မှန်ဘလူးเนี่ยဘာလုပ်တယ်လဲဆိုတော့နေရောင်ခြည်ရဲ့အောက်မှာเนาะနေရောင်ခြည်ရဲ့เนาะဒီရောင်ခြည်တွေကိုနေရောင်ခြည်တွေကိုစုစည်းပြီးတော့အောက်မှာတိရွက်6လေးတွေတို့ဝါကုန်းတွေတို့စသဖြင့်သိပ်ပံဆန်းသက်မှုလေးမှာကျွန်တော်တို့လုပ်ကြတယ်အဲ့တော့နေရောင်ခြည်လေးတွေကမှန်ဘလူးမှတဆင့်အောက်ကိုစုစည်းပြီးတော့သွားတဲ့အခါမှာအောက်ကတိရွက်6လေးတွေကမိโกလေးတွေတက်လာပြီးတော့နောက်ဆုံးမှာလောင်ကျွမ်းသွားဒါပါလဲဆိုတော့ပြန့်နေတဲ့နေအောင်ကြီးကိုမှန်ဘလူးမှတဆင်စူးစီးလိုက်တာအဲ့ဒီလိုမျိုးပဲစိတ်တရားလဲကျွန်တော်တို့ဒီနေအောင်ကြီးလိုမျိုးပဲစိတ်ကပြန့်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကခုနကတတိနဲ့ကျွန်တော်တို့စူးစီးရမယ်မှန်ဘလူးကတတိပဲအဲ့တော့ကိုယ့်ရဲ့တတိဆိုတဲ့မှန်ဘလူးနဲ့ပြန့်နေတဲ့စိတ်တွေကိုစူးစီးပြီးစူးဆိုင်လိုက်ပြီဆိုလို့ရှိရင်အဲ့ဒီနေရာမှာ power ဆိုတဲ့ခွန်အားအစွမ်းအစားဟာထွက်လာတယ်စွမ်းအားတွေထွက်လာတယ်ပေါ့စွမ်းအင်တွေထွက်လာတယ်စူးစီးလိုက်လို့အဲ့ဒီလိုမျိုးဖြစ်တယ်ဒီတော့ကိုကလုပ်ငန်းကိုအောင်မြင်ခြင်းနဲ့ဆိုရင်မလုပ်ရမလဲကိုရဲ့စိတ်ဒီအကုန်လုံးအဲ့ဒီလုပ်ငန်းမှာစူးစီးထားတယ်လုပ်ငန်းမှာစူးစီးပြီးစူးဆိုင်ထားပြီဆိုလို့ရှင်ဘာတွေ့တွေ့ကိုလုပ်ငန်းအတိုးတက်ဖို့ပဲအောင်မြင်ဖို့ပဲကြီးပွားဖို့ပဲအဆင်ပြေဖို့ပဲစီမံခန့်ခွဲမှုတွေကောင်းဖို့ပဲအာရုံစူးဆိုင်လိုက်ပြီဆိုရင်အဲ့ဒီမှာတခါတည်းအောင်မြင်မှုဆိုတဲ့အခိုးအငွေတွေအောင်မြင်မှုဆိုတဲ့မီးတောက်တွေကထပြီးတော့တောက်လာတာပဲဒါကိုယ့်ရဲ့စိတ်ရဲ့စူးဆိုင်တဲ့အာအဲ့ဒီညာနေသွားတာအဲ့ဒီလိုပဲကို့မှာပြဿနာရှိလိမ့်မယ်ငွေရေးကြေးပြဿနာဖြစ်ဖြစ်လူမှုရေးပြဿနာဖြစ်ဖြစ်နှလုံးသားရေးပြဿနာဖြစ်ဖြစ်ဘာပြဿနာပဲဖြစ်ဖြစ်ပေါ့ဆိုတော့ကို့ရဲ့စိတ်တွေကလည်းပြဿနာဖြေရှင်းခြင်းမှာအာယုံဆိုင်တယ် problem solving မှာအာယုံဆိုင်တယ်ဒီပြဿနာကိုကို့ရဲ့ခုနကပြောတဲ့စူးစီးတဲ့စူးဆိုင်တဲ့စိတ်နဲ့ကျွန်တော်တို့ကဖြေရှင်းလိုက်ပြီဆိုလို့ရှင်အဲ့ဒီပြဿနာပြေလည်သွားတယ်ကျွန်တော်ပြဿနာတွေကြုံလာရင်ကျွန်တော်တို့ကစိတ်ကိုစူးစီးပြီးတော့စိတ်တွေကြောင်ခြောက်ခြားဖြစ်နေရတော့စိတ်တွေတုံ့လောက်ခြောက်ခြားနေတာတော့စိတ်တွေပြန့်လွင့်နေတာတော့ဆိုလို့ရှိရင်ပြဿနာကိုမဖြေရှင်းနိုင်ဘူးစိတ်ကိုအကောင်းဆုံးတည်ငြိမ်အောင်စူးစီးပြီးတော့အဲ့ဒီပြဿနာကိုငါရအောင်ဖြေရှင်းမယ်ဆိုပြီးတော့အာယုံစူးဆိုင်စွာနဲ့เนาะမှန်ဘလူးနဲ့အဖြေရှာသလိုပေါ့เนาะလက်ကင်မှန်ဘလူးကြီးနဲ့เนาะစုံတောက်ကြီးတွေလိုက်အဖြေရှာသလိုပဲ problem ရဲ့အဖြေကိုကျွန်တော်တို့ကစိတ်ရဲ့စူးဆိုင်အားနဲ့ရှာဖွေလိုက်ပြီဆိုရင်ပြည်လည်သွားနိုင်တယ်အဲ့တော့အဲ့ဒီ practice လေးလုပ်ကြည့်အဲ့ဒီအလေးအကျင့်လေးလုပ်ပါအဲ့ဒီအလေးအကျင့်လေးလုပ်တယ်ဆိုတဲ့အခါမှာကျွန်တော်တို့ကနေ့စဉ် meditation လုပ်တာလည်းပါတယ် mindfulness လို့ခေါ်တာပေါ့ mindfulness ကျွန်တော်တို့ရဲ့စိတ်တည်အာယုံကိုလေ့ကျင့်နေဆိုတဲ့အရာလည်းပါသလိုဘယ်အရာမဆိုဘာပဲလုပ်လို့အခု video ကြည့်နေရင်လည်းဒီတိုင်းပဲကိုကြည့်နေတဲ့ video မှာအာယုံစူးဆိုင်ပြီးတော့တေချာဘာတွေပြောသလဲကိုယ့်အတွက်ဘာတွေရသလဲဒီစကားလုံးနေရာဘလောက်အကျိုးရှိသလဲငါဘာတွေပြန်အသုံးချလို့ရမလဲဒါဒီဗီဒီယိုမှာပဲကျွန်တော်တို့ကအာယုံစိုက်တာ focus ထားတာ
အာယုံစူးဆိုင်တဲ့အလေးအထားကိုကျွန်တော်တို့ legend legend အဲ့လိုမှမဟုတ်ဘဲနဲ့ဒီဟာကြီးလိုက်ပြန်ထွက်လိုက်နောက်တဲ့တခြားကြီးလိုက်ပြန်ထွက်လိုက်တခါလေးကျရင်ကျွန်တော်တို့ Facebook သာသုံးနေရမိတ်ဆွေတွေ့ဘူးလိမ့်မယ်ဖုန်းသာပို့နေကိုဘာသုံးနေမှလည်းကိုလည်းမသိဘူးအဗီဒီယိုတွေ့ရင်ကြီးလိုက်တာပဲအသူများ comment လည်းဝင်ဖတ်လိုက်တာပဲပြီးတော့မှပြန်သတိထားဗျာငါဖုန်းသုံးနေတာနာရီဝက်တောင်ရှိပြီပဲငါဖုန်းသုံးနေတာတနာရီတောင်ရှိပြီပဲဘာယူရချက်နဲ့သုံးနေလဲမသိဘူးတနည်းအဖြစ်တော့မျောနေတာဗျာဖုန်းလေးကိုကာရင်ပြီးတော့စိတ်တရားလည်းပြန့်နေတယ်လို့မျောနေတော့ဘာလုပ်နေမှမသိဘူးအဲ့တော့တခုခုကိုကျွန်တော်တို့ကအာယုံစိုက်ပြီးတော့လုပ်ဖို့လိုအပ်တယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်